မြန်မာနိုင်ငံလို့ဆိုလိုက်ရင်ပဲဗုဒ္ဓဘာသာသာသနာထွန်းအားရနိုင်ငံလို့ကဘာတမန်လုံးကတည်ကြပါတယ်ရွှေရောင်တဝင်းဝင်းစီရီတော်များနဲ့ထုံးဖြူဖြူစီရီလေးများကိုတောင်ကုန်းတောင်တန်းတိုင်းမှာရင်တွေ့နေရတာကသဘာဝအလှကိုသာသနာအရောင်ထွန်းနာတဲ့တကယ့်အလှလို့ဆိုနိုင်ပါတယ်တောရိပ်တောင်ရိပ်စိတ်ငြိမ်ရာအရက်ကတော့နိဗ္ဗာန်ရောက်ကြောင်းတရားကိုရှာမိနေကြတဲ့သူတော်စင်အပေါင်းတို့အတွက်အလွန်တင့်လျော်လှပါတယ်ပြည့်စင်ညုခအဟံတုံညာကရီအပိဓမ္မာမိငါစိတ်ငြိမ်တဲ့တောကြောင်းတောင်ကြောင်းနေမှာတကယ်မွေးလျော်ပျော်ပဲ့ရဲ့လားဆိုတာကိုလည်းအမြဲတမ်းဆင်ញင်ပေးပါဝိုင်းဖွဲ့ပြီးစကားပြောတာကိုပဲမွေးလျော်သလားစိတ်ငြိမ်တဲ့တောကြောင်းတောင်ကြောင်းမှာပဲငါမွေးလျော်သလားကိုယ့်ကိုယ်ကိုအမြဲတမ်းမိကုံးလေးထုတ်ပြီးမေးပေးပါတဲ့နော်တတိညုခမေဩဒတိမရုဒ္ဒဓမ္မအလမရိယဉာဏန္တသနာဝိသေသောအတိကတောလူတို့ရဲ့ကုသိုလ်ကမ္မပရတရားဆက်ပါတဲ့တန်လုံးမြင့်မြတ်နေတဲ့ဇံမဲ့ဘုံလို့ခေါ်ဆိုအပ်တဲ့တရားဒုတိယမြတ်တွေကိုငံရရှိပါရဲ့လားဆိုတာကိုကိုကိုမေးပြရတယ်။တတိဆရာတော်တို့ထင်ရှားကြော်ကြားတဲ့အရှင်ခေမဝန္တဟာဖောက်တော်ရတတိကျောင်းနဲ့ကျွဲတဲ့ညင်းကျောင်းကို1288ခုတပေါင်းလာမှာစတင်တည်တောင်ခဲ့ပါတယ်။တတိတိဥတ္တကသာဖုံးပြတော်မူတဲ့အတွက်တတိဆရာတော်တို့ခေါ်တွင်ခဲ့ပါတယ်။တဘာရီတောရဆောက်တည်ခြင်းဖြင့်ဗုဒ္ဓနုတ်တိဘာဝနာကိုပွားများလေရှိပြီးဒုတိယတာကာရကမ္မထံကိုပွားများကဝိပဿနာရှုပွားအထုတော်မူလေရှိပါတယ်။တပြည့်များကိုဗုဒ္ဓနုတ်တိဘာဝနာကိုပွားများရန်ဟောကြားညွှန်ပြလေရှိပါတယ်။1983ခုမတ်လ12ရက်တက်တော်82နှစ်ဝါတော်52ဝါမှာပြန်လည်တော်မူခဲ့ပါတယ်။ဆရာဥက္ကေမဝန္တကသမန္တကေ1288ခုတပေါင်းလတွင်စတင်တည်ထောင်ခဲ့ပါတယ်1334ခုတပေါင်းလစံ9ရက်တက်တော်82နှစ်အပြည့်တွင်ဆရာတော်ဘောဏ္ဍထံပြန်လည်တော်မူခဲ့ပါတယ်ဒုတိယဆရာတော်ဖြစ်တဲ့ဆရာတော်ဥက္ကပညာကဒီကြောင့်ကိုဆက်လက်ထင်းထင်းဆောင်ရှောက်တော်မူခဲ့ပါတယ်ဆရာတော်ဥက္က